ဒါလေးဆိုပါဒီကနေ့ဇူလိုင်လ26ရက်နေ့နမေဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်တရုတ်နိုင်ငံကြည်လင်းမြို့တို့ကိုရှစ်ကြည်ရင်မြို့တွေဆိုပြီးနှစ်နိုင်ငံကိုယ်စားလှယ်တွေလက်မှတ်ရေးထိုးခဲ့ကြတဲ့သတင်းရခိုင်တပ်တော် AA နဲ့ပတ်သက်တဲ့ဆိုရက်ဆွဆွေးချင်းနဲ့ဆွရှက်တင်ခံထားရတဲ့ဘူးတိတော်မြို့နယ်အထက်ကကြေးရွာအုပ်ချုပ်ရေးမှူးနှစ်ယောက်ကိုယုံတင်စစ်ဆေးတဲ့သတင်းအမ်မျိုးနဲ့တက်တောင်မျိုးကိုဆက်သွေထားတဲ့ကားလန်တစ်ချောက်ကနေအိမ်တွေကိုဖိရှားပေးဖို့လမ်းဦးစီးဌာနကညွှန်ကြားထားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ရခိုင်ပြည်နယ်ကြောက်ဖြူမျိုးနဲ့တရုတ်နိုင်ငံကြည်လင်းမျိုးတို့ကိုရှစ်ကြည်ရည်မျိုးတွေဆိုပြီးရန်ကုန်မြို့မှာဇူလိုင်လ24ရက်နေ့ကလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါဗျ။ကြည်လင်းမျိုးတော်ဝန်မစ္စတာဟူဗင်နဲ့ KDNETA ဥက္ကဋ္ဌဦးညင်းချမ်းမောင်တို့ကအဲ့ဒီအခမ်းအနားကိုတက်ရောက်ခဲ့ကြတယ်လို့သိရပါဗျ။ကြည်လင်းမျိုးတော်ဝန်မစ္စတာဟိုဘင်ကကြောက်ဖြူမျိုးဟာတရုတ်နိုင်ငံရဲ့ခေတ်သစ်ပိုးလမ်းမကြီးစီမံကိန်းမှာအဆက်အချာကျပြီးဖွံ့ဖြိုးတိုးတက်မှုလုပ်ငန်းအခွင့်အလမ်းတွေရှိလာမယ်လို့ပြောဆိုထားပါတယ်။ KDNETA အသင်းဥက္ကဋ္ဌဦးညီချမ်းမောင်ကလည်းကြောက်ဖြူမျိုးနဲ့ကြည်လင်းမျိုးဟာထာဝရမိတ်ဆွေတွေအဖြစ်ပုံမခိုင်ပါပြီးအတိတ်ပြည်ပြေဝအောင်လှုပ်ဆောင်နိုင်မယ်လို့ပြောဆိုထားပါတယ်။ကျောက်ဖြူရင်းနဲ့စိတ်ကန်းနဲ့အထူးစီးပွားရေးဆောင်တို့ကို2015ခုနှစ်ဒီဇင်ဘာလကတရုတ်နိုင်ငံပိုင်ကော်ပိုရေးရှင်းကုမ္ပဏီအစုအဖွဲ့ကတင်တာအောင်မြင်ခဲ့တာပါကျောက်ဖြူရင်းနဲ့စိတ်ကန်းကိုမတေးကျွန်းမှာမီတာ2500အကျေးအနက်မီတာ600ရှိတဲ့စိတ်ကန်းနဲ့ရံပြေကျွန်းမှာမီတာ1500အကျေးမီတာ600အနက်ရှိတဲ့စိတ်ကန်းတည်ဆောင်မယ်လို့သိရပါတယ်အဲ့ဒီစိတ်ကန်းမှာပေတထောင်အထက်ရှိတဲ့ကုန်တင်သင်္ဘောကြီးတွေဝင်ထွက်သွားလာနိုင်တဲ့ရင်းနဲ့စိတ်ကန်းအမျိုးအစားဖြစ်ပြီးကျောက်ဖြူရွှေသဘောဝတံငွေနဲ့ရခိုင်ကံရိုးတဲ့ရင်းနဲ့လုတ်ွက်တွေကရင်းနဲ့တဲ့သဘောဝတံငွေတွေကိုတရုတ်နိုင်ငံကူမင်မျိုးစီကိုတင်ပို့နိုင်မှာဖြစ်တယ်လို့သိရပါတယ်။တရုတ်ရဲ့အဲဒီစီမံကိန်းတွေဟာဒေသခံလူထုအတွက်အလောက်အခွင့်အလမ်းတွေပြောင်းလဲမပေးနိုင်ဘဲရေလုံငန်းတွေကိုပါဆုံးရှုံးလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။အဲဒီစီမံကိန်းတွေရဲ့နောက်ဆက်တွဲဆိုးကျိုးအရတန်စင်မြစ်ကြောင့်တခြားမှာရှိတဲ့သဘောဝကိဟာစနစ်တွေကိုပြက်စီးနိုင်စေပြီးဒေသခံရေလုံသားတွေရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းဖြစ်တဲ့ရေလုံငန်းကိုပါပြက်စီးသွားနိုင်တဲ့အတွက်စိုးရိမ်နေရတယ်လို့ပြောဆိုကြပါတယ်ရခိုင်တပ်တော် AA နဲ့ပတ်သက်တဲ့ဆိုရက်ဆွဆွေးချင်းနဲ့ဆွေးရှက်တင်ခံထားရတဲ့ဘူးတိတော်မျိုးနဲ့အထက်ကကြေးရွာအုပ်ချုပ်ရေးမှူးနှစ်ယောက်ကိုဇူလိုင်လ25ရက်နေ့ကဘူးတိတော်မျိုးနဲ့တရားရုံးမှာရုံးတင်စစ်ဆေးခဲ့တယ်လို့သိရပါတယ်ဘူးတိတော်မျိုးနဲ့မင်းချောင်းစေးရွာအုပ်ချုပ်ရေးမှူးဦးဟာမိတ်တူဆောင်နဲ့တမင်းရှောင်းရွာအုပ်ချုပ်ရေးမှူးဦးဦးကျော်လှတို့ကိုမနေ့ကတရခွေမှာတရားသူကြီးကအေးအေးနဲ့ပတ်သက်မှုရှိမရှိနဲ့အေးအေးကိုငွေကြေးထောက်ပံ့တာရှိမရှိစစ်ဆေးမေးမြန်းခဲ့ရမှာပြန်လည်ညှိဆိုခဲ့ကြတယ်လို့မိသားစုဝင်တွေကပြောပါရယ်အဲ့ဒီအမုံကိုလာမယ့်ဩဂတ်လ10ရက်နေ့မှာရုံရှင်းပြန်လည်ရှင်းဆိုလိုက်ပြီးအဲ့ဒီနေ့မှာဆွေးချက်တင်ခံရတဲ့သူတွေဘက်ကတပ်သေးလေးဦးကိုစစ်ဆေးမယ်လို့သိရပါရယ်သူတို့နှစ်ယောက်ဟာဘူးတိတော်မျိုးနဲ့အထက်ကကြေးဝအုပ်ချုပ်ရေးမှူးဆေးရောက်တွန်းနဲ့အတူပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလမှာစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပြီးကျန်တဲ့ဆေးရောက်ကိုစစ်ကောင်စီတပ်ကပြန်လွှတ်ပေးခဲ့ပါတယ်။စစ်ကြောရေးမှာရက်ပေါင်း20ကျော်စစ်ဆေးခံခဲ့ရပြီးတဲ့နောက် AA ကိုထောက်ပံ့ကြေးကောက်ခံပေးတဲ့ဆိုတဲ့ဆွေးချက်တင်နဲ့ဘူးတိတော်မျိုးနဲ့စစ်တဲ့အရာရှိတယောက်ကတရားလိုလုပ်ပြီးမတရားအသိဆက်သွင်မှုပုံမှန်18/18တွန်းနဲ့ဆွေးချက်တင်ခံထားကြရတာဖြစ်ပါတယ်။အမျိုးနဲ့တက်တောင်မျိုးကိုဆက်သွေထားတဲ့ကာလန်တချောက်ကလန်အေရီယာနဲ့မလွတ်တဲ့နေအိမ်တွေကိုဖိရှားပေးဖို့လန်ဦးစီးဌာနကညွှန်ကြားထားတယ်လို့သတင်းရရှိပါရယ်။အဲ့ဒီနေအိမ်တွေကိုဇူလိုင်လ20ရက်နေ့နောက်ဆုံးထားဖိရှားပေးဖို့နဲ့သတ်မှတ်ထားတဲ့လန်အေရီယာအကျယ်85ဘေးကနေတစ်ဖက်တစ်ချက်ဘေးလွတ်တဲ့အထိဖိရှားပေးဖို့ကိုအမျိုးနဲ့လန်ဦးစီးဌာနကဇူလိုင်လ19ရက်နေ့ကစထုတ်ပြီးညွှန်ကြားထားတာလို့သိရပါရယ်။အိမ်တွေကိုဖြိုဖျက်ပေးဖို့တော့မဖြစ်နိုင်ဘူးလို့အိမ်ပိုင်ရှင်တဦးကပြောပါရယ်။အဲ့ဒီလမ်းတစ်လျှောက်မှာငရုတ်တောင်၊တိုင်မော၊စခန်းမော၊ဂေးလောင်နဲ့လုံးရွာစတဲ့ရွာပေါင်း10ရွာရှိပါတယ်။လမ်းဦးစီးဌာနကသတ်မှတ်ထားတဲ့ရက်မှာဖိရှားပေးဖို့ညွှန်ကြားထားပေမဲ့လက်ရှိအချိန်အထိဘယ်သူမှဖိရှားပေးတာမရှိသေးဘူးလို့သိရပါတယ်ရှင်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံအနောက်ဘက်နေဆက်စကိုင်းတိုင်းခံပတ်မြို့မှာတိုက်ပွဲတွေဖြစ်ပွားနေလို့အိန္ဒိယနိုင်ငံမဏိပူရာပြည်နယ်ထဲကမြန်မာနိုင်ငံသား900ကျော်ဝင်ရောက်လာတယ်လို့ဒက္ကာထရိန်ဗျူသတင်းဌာနကဖော်ပြထားပါတယ်။အဲ့ဒီမြန်မာနိုင်ငံသား900ကျော်တို့ကိုရှက်ရှင်းပြန်လည်မောင်းထုတ်ဖို့ပြည်နယ်အစိုးရကအမိပေးထားတယ်လို့သိရပါတယ်။မနီပူရာပြည်နယ်အတွင်းရေမုံဗီနိုဂျူရှိကအာတန်ရိုက်ဖေးတက်ကတာဝန်ရှိသူတွေကိုမြန်မာနိုင်ငံသား918ယောက်ဟာဘာအထောက်ထားမှမပါဘဲရှန်နေခရိုင်ကနေတဆင့်အိန္ဒိယနိုင်ငံထဲကိုဘာကြောင့်ဘလို့ဝင်ရောက်လာရဲဆိုတာရှင်းရှင်းလင်းလင်းတင်ပြဖို့မတရားဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုရှက်ရှင်းပြန်လွှတ်ဖို့ပြည်နယ်အစိုးရဟာအထောက်အထားမပါတဲ့မြန်မာနိုင်ငံသားတွေမဏိပူရာတွေဝင်မလာနိုင်အောင်န
နေကြောင်ဆောင်တက်ကတင်းတင်းကြပ်ကြပ်လှုပ်ဆောင်ဖို့အမိပေးထားတယ်လို့ဆိုပါရယ်ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့နဲ့23ရက်နေ့တွေမှာခလင်းငယ်300တရာအပါအဝင်မြန်မာနိုင်ငံသား900တဆယ်ရှိယောက်တို့ဟာနေဆက်ဖြတ်ကျော်ပြီးမနီပူရာပြည်နယ်အထက်ကိုအထောက်အထားမပါဘဲဝင်ရောက်လာခဲ့ကြမှုလုံခြုံရေးအရေးဆိုရင်နိုင်ငံပြည်ပေါ်လာနိုင်တယ်လို့လဲဆိုထားပါရယ် တလားလောက်ကြလူမြင်ကွင်းကနေပြောက်ကွင်းနေတဲ့တရုတ်နိုင်ငံသားရဲ့ဝင်ကြီးရှင်ကန်ကိုရာထူးကနေဖေးရှားလိုက်ပြီးလို့တရုတ်နိုင်ငံပိုင်သတင်းဌာနကဇူလိုင်လ25ရက်နေ့မှာကြေညာလိုက်ပါတယ်။ရှင်ကန်ရဲ့နေရာမှာအရေးနိုင်ငံသားရဲ့ဝင်ကြီးဝန်ကြီးကိုအစာထုတ်ခံအပ်လိုက်တယ်လို့သိရပါတယ်။ဆင်ဟွာသတင်းဌာနရဲ့ဖော်ပြချက်အရဝင်ကြီးကိုနိုင်ငံသားရဲ့ဝင်ကြီးအဖြစ်အတည်ပြုခဲ့
လဲအခုလိုထုတ်ပေးတာဟာတရုတ်သမ္မတရှီကျင်းဖင်ကိုယ်တိုင်လက်မှတ်ရေးထိုးခဲ့တာဖြစ်တယ်လို့သိရပါတယ်။အွန်လိုင်းကနေကောလာဟာလာသတင်းတစ်ခုအရရှင်ကန်ဟာထင်ရှားတဲ့ရုပ်တံသတင်းကြီးညာသူအမျိုးသမီးတစ်ယောက်နဲ့ညှင်းဆွနေတဲ့အတွက်စုံစမ်းစစ်ဆေးခံနေရတယ်လို့ဆိုထားပါတယ်။ရှင်ကန်ဘေးရောက်နေတယ်လေလို့သတင်းထောက်တွေကမေးမြန်းခဲ့ပေမဲ့လည်းအင်္ဂါနေ့အထိတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကမသိပါလို့ပဲဖြေကြားခဲ့တယ်လို့သိရပါတယ်။အသက်58နှစ်ရှိပြီဖြစ်တဲ့ရှင်ကန်ဟာတရုတ်သမ္မတရှီကျင်းဖင်ရဲ့စိတ်ရှယုံကြည်ရသူတဦးအဖြစ်အမေရိကန်သံအမတ်အဖြစ်ကနေရုတ်တရက်နိုင်ငံသားရဲ့ဝန်ကြီးရထူရရှိလာသူဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကလေးကလူမြင်ကွင်းကနေပျောက်ကွယ်နေပြီးအာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးကိုလည်းတက်ရောက်ခဲ့တာမရှိဘဲသူ့အစားဝန်ကြီးသားတက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်။နမိတ်စရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာပါ။ကျမတို့နမိတ်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namitsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမိတ်စရာရုပ်တံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းကျန်းမာကြပါစေရှင်။